မင်္ဂလာပါရှင်တန်လွင်တိုင်းမြေစွန်လ18ရက်နေ့ည8နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါကျမမြရမုံပါဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမဲ့သတင်းတွေကတော့လောက်လုံမှာစစ်ကောင်စီတပ်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုတော်နှင်းရှာဖွေဆိုတဲ့သတင်းစစ်ကောင်စီကျွမ်းမင်ကုန်းစခန်းတိုက်ပွဲမှာနှစ်ဖက်ထိခိုက်သေးဆုံးတာတွေရှိခဲ့ဆိုတဲ့သတင်းတွေနဲ့တူ73စီစဉ်သောဆမတန်မြင့်တက်လာလို့လူမှုကေဆယ်ရဲ့အသင်းတွေရက်တီဖို့အခက်ခဲပိုဖြစ်လာဆိုတဲ့သတင်းမွန်ပြည်နယ်မှာဒူရင်သီစဉ်တော့ပြန်လည်မြင့်တက်လာဆိုတဲ့သတင်းတွေပြင်နိုင်ငံတကာသတင်းတွေမှာတော့တိတိလင်္ကာမှာအစိုးရရုံးနေတဲ့အကြောင်းတွေပိတ်ထားရဆိုတဲ့သတင်းလက်စားဒအယောင်မြင့်တင်ရင်ကြောညာပါ influencer 3ဦးဖမ်းဆီးခံရဆိုတဲ့သတင်းတွေနဲ့တူအာဏာသိမ်းကာလမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါတနင်္သာရီတိုင်းဒေသကြီးလောက်လုံမြို့နယ်ရေဖြူကျေးရွာအုပ်စုဘက်မှဇွန်လ18ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကိုတောနှင်းရှာဖွေနေတယ်လို့ဒေသခံတွေကတာလင်တိုင်းမျိုးပြောပါတယ်။တပ်အင်အား100လောက်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာအောက်ရေဖြူကျေးရွာအုပ်စုအနီးပတ်ဝန်းကျင်မှာရှိတဲ့တောတောင်တွေထဲကပြည်သူကာကွယ်ရေးတပ်ဖွဲ့တွေရှိနိုင်မဲ့နေရာတွေမှာဝင်ရောက်တောနှင်းရှာဖွေနေတာဖြစ်ပါတယ်။အဲဒီလိုတောနှင်းရှာဖွေရမှာစစ်ကောင်စီတပ်ဟာခြေတရလမ်းတစ်လျှောက်မှာလည်းမတင်ကားတဲ့ဒေသခံတွေကိုဖမ်းဆီးခေါ်ဆောင်တာတွေလှုပ်ဆောင်နေတယ်လို့ဒေသခံတို့ကပြောပါတယ်။ဖမ်းဆီးခေါ်ဆောင်သွားတဲ့သူတွေကိုစစ်ကောင်စီတပ်ကမြင်ပတ်နှိပ်စက်တပ်ဖြတ်မှာကိုဒေသခံတွေစိုးရိမ်နေကြတာပါ။စစ်ကောင်စီတပ်ဟာဇွန်လ16ရက်နေ့နဲ့18ရက်နေ့တုန်းကလည်းလောက်လုံမြို့နယ်ဝေဒီကျေးရွာနဲ့ကောအင်းကျေးရွာကိုဝင်ရောက်စီးနှင်ပြီးနောက်ဒေသခံ၅ဦးအကြောင်းမဲ့ဖမ်းဆီးပြစ်ခတ်ခဲ့တာကြောင့်ဒေသခံ၂ဦးပွဲချင်းပြီးတေဆုံထားပါတယ်။ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကျေးရွာတွေထဲကိုအင်အားအလုံးရှင်းနဲ့ဝင်ရောက်ရှာဖွေဖမ်းဆီးတာတွေလုပ်ဆောင်နိုင်တဲ့အတွက်ပြည်သူတွေအထူးသတိထားနေထိုင်ကြဖို့တတိပေးထားပါတယ်။ကင်းပြည်နယ်မြို့ရီကော့ဂရက်အာရှလမ်းမကြီးဘေးမှာရှိတဲ့စစ်ကောင်စီစခန်းကို KNLA ပူးပေါင်းအဖွဲ့ကတွားရောက်တိုက်ခိုက်ခဲ့တာကြောင့်အပြက်လန့်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ဒေဆုံးတာတွေရှိခဲ့တယ်လို့ကျက်တဲ့နယ်စစ်ကြောင်းကဇွန်လ18ရက်နေ့မှာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇွန်လ15ရက်နေ့ကမြောက်ရီကော့ဂရက်လမ်းပိုင်းအာရှလမ်းမကြီးဘေးကစစ်ကောင်စီရဲ့တပ်မ2လက်အောက်ခံကင်းစခန်းတစ်ခုဖြစ်တဲ့ကျွမင်ကုန်းစခန်းကို KNLA နဲ့ကျက်တဲ့စစ်ကြောင်းပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာပါ KNLA နဲ့ကျက်တဲ့စစ်ကြောင်းပူးပေါင်းတပ်ဖွဲ့ရဲ့ဝင်ရောက်ပစ်ခတ်မှုကြောင့်အပြန်လည်ပစ်ခတ်မှုဟာတနအိမ်ခန့်ပြင်းထန်စွာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က2ဦးသေဆုံးနဲ့3ဦးတန်ရာရရှိခဲ့က KNLA ပူးပေါင်းတပ်ဖွဲ့ဘက်က2ဦးကြာဆုံးသွားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါပြင်ကြဆုံသွားတဲ့ KNLA ပူးပေါင်းတပ်ဖွဲ့ဝင်တဦးရဲ့စွန့်လွတ်အနစ်နာခံမှုအတွက်အလွန်ဝမ်းနည်းရတယ်လို့ကြက်တဲ့စစ်ကြောင်းကဆိုပါတယ်။ KNU တပ်မဟာ6နယ်မြေအတွင်းမှာစစ်ကောင်စီတပ်ကကျေးရွာတွေထဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာခရီးသွားပြည်သူတွေကိုစိတ်အနှောက်အယှက်အမျိုးမျိုးပေးပြီးတရားမဲ့စစ်ဆေးဖမ်းဆီးမှုတွေပြုလုပ်တာစတဲ့စိတ်ပိုင်းရုပ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုစဉ်ဆက်မပြတ်ကျွလွန်လျက်ရှိတယ်လို့ကြက်တဲ့စစ်ကြောင်းအဖွဲ့ကဆိုပါတယ်။ဒါကြောင့် KNLA ပူးပေါင်းကြက်တဲ့စစ်ကြောင်းအနေနဲ့ပြည်သူလုံခြုံရေးအတွက်ခုခံတော်လှန်စစ်ကိုဆင်နွှဲလျက်ရှိနေတယ်လို့ကြက်တဲ့စစ်ကြောင်းကထုတ်ပြန်ထားပါတယ်။ထပ်မံမိစစ်ကောင်စီကအာဏာသိမ်းထားတဲ့902ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စင်ကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်ဝန်မှာအာဏာသိမ်းမှုဖြစ်ခဲ့တဲ့902ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြဆုံးခဲ့သူ1963ရှိလာပြီဖြစ်ပါတယ်။ဒါပြင်ဖမ်းဆီးထိန်းသိမ်းခံရသူ14156ရှိလာပြီဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3039ရှိပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံခဲ့ရသူ14ဦးရှိကဖမ်းဆီးခံရသူ400ကျော်ကနေ200ကျော်ပြန်လည်လွတ်မြောက်လာပါတယ်။ဒီစစ်စင်ကတော့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။မွန်ပြည်နယ်အတွင်းမှာစစ်တပ်အာဏာသိမ်းတဲ့တစ်နှစ်ကျော်ကာလအတွင်း73စီစင်းလုံးနဲ့ဇက်တိုက်မြင့်တက်လာတဲ့အတွက်ကြောင့်လူမှုကေဆယ်ရေးအသင်းတွေရပ်တည်ဖို့ပုံမခက်ခဲလာတယ်လို့အသင်းတာဝန်ရှိသူတွေကတာလင်တိုင်းမျိုးပြောပါတယ်ဒီသတင်းကိုတော့ကိုတီဟကတင်ဆက်ပေးထားပါတယ်မွန်ပြည်နယ်မှာစစ်တပ်အာဏာသိမ်းတဲ့တစ်နှစ်ကျော်ကာလအတွင်း73စီစင်းလုံးအစမတန်မြင့်တက်လာတာကြောင့်လူမှုကူညီရေးအသင်းတွေရပ်တည်ဖို့အခက်ခဲပိုဖြစ်လာတယ်လို့တာဝန်ရှိသူတွေကတာလင်တိုင်းကိုပြောပါတယ်
ဆက်သုံးစီဈေးနှုန်းကဂျွန်လတရဘက်အတွင်းမှာတော့ဒီဇယ်စီတလီတာကို7,900ကျော်ဒီဈေးနှုန်းဆက်လက်မြင့်တက်လာတာပါလူမှုကူညီရေးအသင်းတွေကစစ်တပ်အာဏာသိမ်းတဲ့ကာလအတွင်းအလူငွေရရှိမှုနည်းပါးလာတာဆက်သုံးစီဈေးနှုန်းတွေကြောင့်ရပ်တည်ဖို့အခက်အခဲကြုံနေရတာဖြစ်ပါတယ်လက်ရှိအချိန်မှာတော့ဆက်သုံးစီဈေးနှုန်းဆက်လက်မြင့်တက်လာတဲ့အတွက်အခမဲ့နေဝေးကူညီပို့ဆောင်ရေးအစီအစဉ်တွေကိုရန်နာထားတယ်လို့မော်လမြိုင်မြို့ကလူမှုကူညီရေးအသင်းတာဝန်ရှိသူတဦးကပြောပါတယ်အဓိကတော့ဆက်သုံးစီဈေးဆက်တဲ့ခါကျတော့ကျွန်တော်တို့အဓိကတော့အခမဲ့ကူညီလုပ်ငန်းနေဝေးအခမဲ့ကူညီလုပ်ငန်းတွေကိုမပို့ဆောင်နိုင်တော့ဘူးဟိုရပ်ထားတဲ့အနေအထားမျိုးရောက်ပါတယ်မျိုးရင်းအခမဲ့ပို့ဆောင်ပေးတယ်အဲ့မှာလဲကျွန်တော်ခုနပြောပါစီးပွားမြင့်တက်တဲ့ခါကျတော့ဟိုစိန်ခေါ်မှုတွေနဲ့ပဲပေါ့နော်အခက်ကျဲတဲ့အကြာတွေကပဲကျွန်တော်လာနေတဲ့အချိန်သုံးပြီးစိတ်တွေရတယ်အဲကြီးလာတဲ့ခါကျတော့ဟိုအခမဲ့မျိုးရင်းတော့အခမဲ့ရအောင်ကြိုးစားပြီးကျွန်တော်တောက်ခံပြီးတော့ဟိုဆောင်ရွက်ပေးနေတယ်ပေါ့ဟိုမျိုးပြင်ရတော့ကျွန်တော်တို့ဒီမျိုးပြင်တွေသွားမယ်ဆိုရင်တော့အဲ့လည်းစီထည့်ပြီးတာလို့ပါလို့အော်နေဝေးရန်ကုန်လို့ပါလို့ဆိုတော့တတ်မှတ်နှုံးသားလေးတွေကျွန်တော်တတ်မှတ်ပြီးတော့မပို့ပေးနေတယ်ခင်ဗျာဟုတ်ဆက်သုံးစီဈေးနှုန်းကြောင့်အရေးပေါ်ကယ်ဆယ်ရေးနဲ့လူမှုကူညီရေးလုပ်ငန်းတွေမှာမျိုးရင်းလောက်ကိုပဲအခမဲ့ကူညီပေးနိုင်တော့တာဖြစ်ပါတယ်ကြိုင်မျိုးမျိုးနဲ့လူမှုကယ်ဆယ်ရေးအတင်တာဝန်ရှိသူတို့ကတော့ဆက်သုံးစီဈေးနှုန်းမြင့်တက်လာတာအလူရှင်နှဲပါလာတဲ့အတွက်အသင်းရန်ပုံငွေနဲ့ကူညီရေးတွေလှုပ်ဆောင်ပေးတာကြောင့်အခက်အခဲတွေရှိလာတယ်လို့ပြောပါတယ်အခက်အခဲရတော့ရှိတော့ဘာမှရေအခက်အခဲရှိတယ်အဲ့လိုပေါ့လူနာတွေဟိုဟိုကျွန်တော်တို့ကလူသားချင်းပြီးလောက်လောက်တော့ဆိုတော့သူတို့လူနာရှင်တွေခေါ်တာလို့အခုညတောင်းရင်ကျွန်တော်တို့တွားတယ်နောက်တော့သူတို့ကျွန်တော်တို့အလူငယ်ပေးရင်ရှိတယ်အလူငယ်ပေးရင်မရှိဘာမှတတ်မှတ်ချက်လည်းမရှိသူတို့ပဲတွားနေတာပေါ့အတင်းရရံမူလေးနောက်တော့အတင်းရလာစဉ်ကြီးတွေရှိတယ်လေအတင်းတိုင်းလာစဉ်ကြီးရှိတယ်အတုံးကလည်းတွားနေတာပေါ့တစ်ဖက်မှာတော့လူမှုကယ်ဆယ်ရေးအသင်းတွေကစိတ်ကောင်စီရဲ့တင်းကျပ်တဲ့စည်းကမ်းချက်တွေကြောင့်လူမှုကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ရမှာအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတာပါအခုလိုဆက်လက်ရည်တည်ဖို့အခက်အခဲရှိလာတဲ့အတွက်လူမှုကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ရမှာလည်းအရင်ကတည်းကလုပ်ငန်းထပ်ဝံနီးပါးလျှော့ချထားရတယ်လို့ဆိုပါတယ်။ဒါအပြင်ပြီးခဲ့တဲ့ဇွန်လ9ရက်နေ့ညကစစ်တောင်းလူမှုကယ်ဆယ်ရေးအသင်းကဟာပြစ်ခတ်ခံရပြီးအသင်းဝင်တို့တိုက်ဆုံသွားတာကြောင့်ညပိုင်းရဲဝေးလူနာပို့တဲ့လုပ်ငန်းစဉ်တွေကိုရန်နာလာကြပါတယ်။မွန်ပြည်နယ်မှာဒူးရင်သီထွက်ရှိမှုကုန်တလောက်နီးပါးရှိလာပေမဲ့ဈေးနှုန်းပြန်လဲမြင့်တက်လာတယ်လို့တည်တည်ဝင်နံကုန်တယ်တွေကတာလင်တိုင်းကိုပြောပါတယ်။ဒီအကြောင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။မုံပြင်းနယ်မှာဒူရင်သီထွက်ရှိမှုနှုန်းကုန်တလောက်နီးပါးရှိလာပြီးနောက်ဈေးနှုန်းပြန်လည်မြင့်တက်လာတယ်လို့တတိဝလံရောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွင် Time ကိုပြောပါတယ်။ဒူရင်သီဟာပြီးခဲ့တဲ့မေလကုန်လောက်မှာရေးမောလမြိုင်အပါအဝင်ဒေသအသီးသီးမှာအများအပြားထွက်ရှိခဲ့တာပါ။အခုခါမှာတော့ဒူရင်သီရာသီကုန်ချိန်ဖြစ်လာတာနဲ့အတူတီးနှံထွက်ရှိမှုနည်းပါးလာတာကြောင့်ဈေးနှုန်းပြန်လည်မြင့်တက်လာတာပါ။ဒွင်းဒီဈေးနှုန်းဟာဇွန်လတတိယပတ်မှာဂိုင်းဆက်တီတကီလိုကို7,500-6,000လောက်အထိဈေးနှုန်းပြန်လည်မြင့်တက်လာတာပါဒီအခြေအနေနဲ့ပတ်သက်ပြီးတတိဝလံရောင်းဝယ်ရေးလုပ်ငန်းရှင်တဦးကအခုလိုပဲပြောပါဗျ။အမေဒွင်းဒီကတော့လုံးလုံးပြတ်သလားဖြစ်သွားပြီဒီဒီကဈေးနှုန်းမျိုးရောဂိုင်းဆက်တွေရောအဲဒါဆိုတာယူရီးယားမျိုးဒီမှာစိုက်တာလေဒွင်းဒီဆိုရင်တက်တော့ရှိပါဘူးညီတို့ကတော့လည်းစိတ်ပြီးတော့မတက်လာတော့ငါတော့ရောင်းတော့အခုဆိုရင်တကီလို6,000လောက်ဖြစ်သွားတယ်ပေါ့ဒီသားဒီရတော့မရှိပါဘူးဒီသားဒီကကုန်သွားပြီမော်လမြိုင်နဲ့ကုန်တယ်ရေးတဲ့တိတ်မတက်လာတော့ဒီနှုန်းကတော့တက်လာဖို့တော့လာရှိတယ်ပြည်နယ်ထွက်ဒူရင်ဒီတွေကိုရန်ကုန်မန္တလေးပါဝင်တိုင်းနယ်ပြည်နယ်တချို့ကအဝယ်လိုက်နေစေဖြစ်လို့ဈေးကွက်အတွင်းရောင်းကောင်းနေတာဖြစ်ပါတယ်ဒါပေမဲ့ဒူရင်ဒီတင်ပို့သူတွေဟာတည်ယူပို့ဆောင်ရေးစရိတ်အပါအဝင်အထွေထွေကုန်ကြစရိတ်ကြီးမြင့်တဲ့အတွက်အခက်ကြုံနေတာပါဒူရင်ဒီစိုက်ပျိုးသူတွေကတော့စစ်တပ်အာဏာသိမ်းပြီးနောက်စိုက်ပျိုးရေးသွင်းအားစုနဲ့စက်သုံးစီအစမတန်မြင့်တက်ခဲ့တဲ့အတွက်အကျိုးအမြတ်ရှိပဲအရှုံးနဲ့ရင်ဆိုင်ခဲ့ပါတယ်။မူပြင်းနယ်မှာတော့နှစ်ရှည်တီးနှံတွေဖြစ်တဲ့ကျွဲကော်ဒူရင်ကြက်မောင်းနဲ့မင်းကုတ်တီးတွေကိုအဓိကထားစိုက်ပျိုးထုတ်လုပ်နေတာဖြစ်ပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။တိတိလင်ကအာနာပိုင်တွေကတင်သွင်းနေတဲ့ဆက်သုံးစီဈေးနှုန်းကိုဒေါ်လာနဲ့ပြေးချေရတာမလုံလောက်လို့အများပြည်သူသိယူပို့ဆောင်ရေးအလုံးနီးပါးရှင်းနာထားရတဲ့အတွက်အစိုးရရုံးနဲ့ကျောင်းတွေကိုနှစ်ပတ်ကြာပိတ်ထားမှာဖြစ်တယ်လို့ကြေညာခဲ့ပါတယ်။ဒီသတင်းကိုကိုအာသစ်ကတင်ဆက်ပေးထားပါတယ်။တိတိလင်ကအာနာပိုင်တွေကတင်သွင်းနေတဲ့ဆက်သုံးစီအတွက်ဒေါ်လာပြေးချေဖို့မလုံလောက်လို့အများပြည်သူသိယူပို့ဆောင်ရေးအလုံးနီးပါးရှင်းနာထားတဲ့အတွက်အစိုးရရုံးနဲ့ကျောင်းတွေကိုနှစ်ပတ်ကြာပိတ်ထားမှာဖြစ်တယ်လို့ကြေညာခဲ့ပါတယ်။ဆိုရင်ကြာစစ်မှရှိနေတဲ့ Destiny နဲ့ Disaster ပြက်လက်မှုကိုတုံ့ပြန်တဲ့အနေနဲ့အဓိကဝန်ဆောင်မှုတွေကိုလာမယ့်တနင်္လာနေ့ကစတင်ပြီးထိန်းထားဖို့ဌာနဆိုင်ရာတွေနဲ့အစိုးရဌာနတွေဒေတာဆိုင်ရာကောင်စီအားလုံးကိုညွှန်ကြားထားတာပါ။အများပြည်သူသိယူပို့ဆောင်ရေးနည်းပါးလာတဲ့အပြင်တည်တံ့ရင်တွေကိုစီစဉ်ပေးနိုင်မှုမရှိတာကြောင့်အလုတ်လာလုပ်တဲ့ဝန်ထမ်းရေးအတွက်ကိုအသီးသီးသားသားရှော့ချဖို့ဆုံးဖြတ်ခဲ့ပါတယ်လို့
ဝန်ကြီးဌာနအမိန့်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။1948ခုနှစ်ဒုလေရပြီချိန်ကစပြီးသတိလင်္ကာနိုင်ငံဟာလက်ရှိအချိန်မှာအဆိုးအဆုံးစီးပွားရေးအချက်အလက်နဲ့ရင်ဆိုင်နေရပြီးပြီးခဲ့တဲ့နှစ်နှောင်းပိုင်းကစပြီးအစားအသောက်စီးပွားနဲ့လောင်စာဆီတို့လိုပြည်သူတွေအထူးကလိုအပ်နေတဲ့ပစ္စည်းတွေတင်သွင်းမှုအတွက်ငွေကြေးမတက်နိုင်တော့တာဖြစ်နေပါတယ်။နိုင်ငံဟာဆန်ချင်တင်မြင့်မားနေတဲ့ငွေကြေးဖောင်းပွားမှုနဲ့ကာလရှည်ကြာလျက်စစ်ထားအားပြတ်တောက်မှုတွေကိုရင်ဆိုင်နေရပြီးတမရဂိုတာပြာရာဂျာပတ်စကာကိုရာဒုကဆင်းပေးဖို့တောင်းဆိုတဲ့ဆန္ဒပြမှုတွေနဲ့တခါတရံပြင်းထန်တဲ့ဆန္ဒဖော်ထုတ်မှုတွေလာပေါင်းများစွာဖြစ်ပေါ်နေပါတယ်။လောင်စာဆီချွေတာဖို့ကြိုးပမ်းချက်အနေနဲ့ဒီသတင်းပတ်အစောပိုင်းမှာအာဏာပိုင်တွေကတောက်ချနေကိုအလဲရအဖြစ်ကြေညာထားပါတယ်။ရင်းနှီးစီရောင်းဆိုင်တွေရဲ့အပြင်ဘက်မှာတန်းစီဆောက်ဆိုင်နေတဲ့ကားသမားတွေကလည်းသူတို့ရဲ့စီတိုင်ကြီးတွေကိုဖြည့်ဖို့ရပ်ပေါများစွာဆောက်ခဲ့ကြရတယ်လို့ဆိုကြပါတယ်။ကျောင်းအားလုံးကိုလာမဲ့တဲ့နေ့ကစပြီးနှစ်ပတ်ကြာပိတ်ထားဖို့နဲ့ကျောင်းသားတွေနဲ့ဆရာတွေကိုလျှက်စစ်မှုရရှိလာရင်အွန်လိုင်းကတင်ကြားဖို့ပညာရေးဝန်ကြီးဌာနကပြောဆိုထားပါတယ်။တတိလင်္ကာနိုင်ငံမှာမကြုံစဘူးစီးပွားရေးအချက်အတဲအတွက်ကုလသမဂ္ဂကရေးပေါ်တုတ်ပြတ်မှုကြီးညာပြီးနောက်တရက်အကြာမှာအခုလိုအမိန့်ထွက်လာခဲ့တာဖြစ်ပြီးထောင်နဲ့ချီတဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေအစာရေစာပြတ်လတ်မှုနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။တတိလင်္ကာမှာလူ9ဦးမှ4ဦးဟာစားစရာစားစာမတတ်နိုင်တော့တဲ့အခြေအနေဖြစ်နေပြီးတန်ပေါင်းများစွာတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုအပ်နေသလိုအကြက်တဲတစ်ခုဖြစ်လာနိုင်တယ်လို့ကုလသမဂ္ဂကသတိပေးပြောဆိုထားပါတယ်။ကမ္ဘာစာနာရေးခါအစီအစဉ်သူ FP ကကိုလံဘိုရဲ့အသက်အကယ်အကူအညီအစီအစဉ်ရဲ့တစ်စိတ်တစ်ပိုင်းအဖြစ်လက်လမ်းမမီတဲ့ဒေသတွေကကိုဝန်ဆောင်အမျိုးသမီး2000ခန့်ကိုအစားအသောက်ကူပွန်တွေကိုချာတာတင်းနေမှာစတင်ဝေငှခဲ့တယ်လို့သိရပါဗျ။ WFP ကဇွန်လမှဒီဇင်ဘာလအတွင်းစာနယ်ကြီးခါထောက်ပံ့ရေးအတွက်ဒေါ်လာ360တင်ပြနိုင်ဖို့စူးစမ်းလျက်ရှိနေတာဖြစ်ပါဗျ။တီရီလင်ကဧပြီလမှာဒေါ်လာ51ဘီလီယံရှိတဲ့နိုင်ငံသားကြွေးမိကိုပေးဆောင်ဖို့ပြက်ကွက်ခဲ့ပြီးကယ်ဆယ်ရေးအတွက်နိုင်ငံကငွေကြေးချေမှုငွေအဖွဲ့နဲ့ဆွေးနွေးလျက်ရှိနေပါဗျ။ကျွန်တော်အသစ်ပါဒီသတင်းကိုဘန်ကောက်ပို့စ်မှမိညာကိုကတင်ဆက်ပေးထားပါဗျ။ထိုင်းတော်ဝင်မိသားစုဝင်တအူကိုအွန်လိုင်းရောင်းမြင့်တင်ရဲ့ဗီဒီယိုတွေမှာလှောင်ပြောင်ခဲ့တယ်လို့ဆိုဆွဲခဲ့ပြီးထိုင်းအင်ဖလူအင်ဆာ3ဦးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးခဲ့ပါတယ်။ဒီအကြောင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။ထိုင်းတော်ဝင်မိသားစုဝင်တအူကိုအွန်လိုင်းအရောင်းမြင့်တင်ရဲ့ဗီဒီယိုတွေမှာလှောင်ပြောင်ခဲ့တယ်လို့ဆိုဆွဲခဲ့ပြီးထိုင်းအင်ဖလူအင်ဆာ3ဦးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးခဲ့ပါတယ်။ပြီးခဲ့တဲ့မေလက e-commerce platform တစ်ခုဖြစ်တဲ့ Lazada ရဲ့အရောင်းမြင့်တင်ရေးအတွက်အသုံးပြုခဲ့တဲ့အွန်လိုင်းကြော်ညာမှာဖန်စီခံရသူ3ဦးပါဝင်ခဲ့တာဖြစ်ပြီးအဆိုပါအင်ဖလူအင်ဆာ3ဦးထဲက2ဦးဟာထိုင်းရိုးရာဝစ်စုံကိုဝစ်စင်ထားပြီးဝီချဲပေါ်မှာထိုင်နေတဲ့ပုံစံမျိုးဖော်ပြထားပါတယ်။ထိုင်းတော်ဝင်ဘရင်မဟာဗီဂျရာလောင်ကွန်ရဲ့ထောက်ခံသူတွေရဲ့ပြောဆိုချက်အရဝီချဲအသုံးပြုရတဲ့အမျိုးသမီးဟာလူသိမခံတဲ့ဘရင်ရဲ့အငယ်ဆုံးညီမဖြစ်တယ်လို့ပြောဆိုကြပါတယ်။အာလီဘာဘာလုပ်ငန်းစုလက်အောက်ခံလာစတာဟာစော်ကားပုတ်ခတ်ခဲ့တဲ့ဖော်ပြချက်ကိုနောက်ပိုင်းမှာဖြုတ်ချခဲ့တယ်လို့ပြန်တောင်းပန်ခဲ့တယ်လို့သိရပါတယ်။တော်ဝင်မိသားစုတွေကိုစော်ကားတာအတိအဖြတ်တာနဲ့ချင်းချောက်တာတွေအတွက်စော်ကြောဝေဖန်ခြင်းဆိုင်ရာဥပဒေအရပြစ်ဒဏ်တွေချမှတ်နိုင်ပါတယ်။ဝင်ကြီးချုပ်ပရယောချန်အိုချာကတော့ဗီဒီယိုဟာလက်ခံနိုင်စရာမရှိပဲလာဇာဒါကပစ္စည်းတွေကိုဝယ်ယူတာတွေမပြုတ်လုပ်ဖို့အတွက်ထိုင်းစစ်တပ်အာဏာပိုင်တွေကိုအမိန့်ထုတ်ပြန်ထားတယ်လို့သိရပါတယ်။လက်ရှိချိန်မှာတော့ထိုင်းအစိုးရအနေနဲ့ဆွဲချက်တင်နိုင်တဲ့အထောက်အထားတွေကိုစုဆောင်းနေပြီးထိုင်းတော်ဝင်မိသားစုတွေကိုစော်ကားပြောဆိုတာတွေအတွက်ပြစ်ဒဏ်စီရင်ချက်ဟာထောင်ဒဏ်15နှစ်ထိကြာခံရနိုင်တယ်လို့ဖော်ပြထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကိုနီကီအရှာသတင်းဌာနမှမိညာကိုကားတင်ဆက်ပေးထားပါတယ်။နောက်ပြန်ဇွန်လ16ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းအလဲပိုင်းနဲ့တောင်ပိုင်းတို့မှာအနောက်အနောက်တောင်လေများတက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာမုတ်တုံလေအားကောင်းနိုင်ပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားအသင့်တင့်ရှိနိုင်ပါတယ်။မိုးချင်းနေမှာစကိုင်းတိုင်းကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့အပြားပဲခူးတိုင်းရန်ကုန်တိုင်းနဲ့အေရဝတီတိုင်းတို့မှာနေရာစိတ်စိတ်မုတ်ထစ်ချုံရွာနိုင်ပြီးကျန်ဒေသတွေမှာနေရာကွက်ကြားမှာနေရာကျဲကျဲမိုးထစ်ချုံရနိုင်ပါတယ်။ရခိုင်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြားစဉ်ရေပြင်းမြေပြင်းလေဟာတနိုင်ကို35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာအနောက်အနောက်တောင်လေဟာတနိုင်ကို10မိုင်ကနေ15မိုင်ထိတိုက်ခတ်နိုင်ပြီးလှိုင်းတင်တင်ရှိနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်နဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှရယူဖော်ပြတာဖြစ်ပါတယ်။တလွင်တိုင်းမြေညာ၈နိုင်ထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။သ
တလွင်တိုင်းမြတ်သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube, Website နဲ့ည9:00နာရီ Radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနားဆင်နိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။